ကြာပေးကောင်းပါရှင်ရဲ့မိကုံးဖြစ်ကြပေးပါမယ်အကောင်းပါရှင်မင်းမြန်တာကဂိမ်းကိုမစွတ်တော့ပဲဝင်စော့တယ်ကျန်တဲ့ဂိမ်းကစားတဲ့သူတွေကဝိုင်းဆဲကြတယ်ဆဲတဲ့လူရေယူလို့ရသလားလို့မိတာတာတွေ့ရပါတယ်မိမိလုပ်ငန်းတစ်ခုပညာတရားကိုမတက်ကြွန်းခင်မကြွန်းခင်ကမှတော့အပြစ်ပြောတာခံရမယ်မိမိအခက်အခဲကြောင့်စူးစမ်းရပါတယ်လူဆိုတာဓာတ်တော်ကိုကြော်ပြီးမိပင်လည်းကိုဖြတ်ကြပါတယ်ဒါမှရည